ကပေါ်လာတဲ့ပတ်စံပေါင်းတော့ကမင်းတက်လာအကောင်းဆုံးသားမင်းငါခါတောင်းတော့ကမင်းဖြတ်ပါမင်းပေါ်လာတွေသားကျောင်းဆုံးမှာလစ်လက်လာကုမင်းချင်းနေကိုသီလာမြောင်းပုံကမင်းထက်မှာအတင်းမိုင်ကအလင်းဆိုင်မှာပလင်ကန်ကမင်းထိုင်ကပြည်သားတွေလည်းမရှင်းနိုင်မှာတဖြည်းဖြည်းသာမင်းရိုင်လာမင်းလေးမှာမင်းဆိုင်ဟာထီတာနဲ့ကျိုးလွယ်မတည်တာကပြောင်းမရှိတာနဲ့ဆိုးတဲ့စီပါတဲ့မျိုးလွယ်တွေလီစားတဲ့ပုံနဲ့ပြည်သားတွေလိုက်ရှာတာမပြီးပါတကယ်မရိုးတဲ့ကူတော်မင်းကြောင်တဲ့ကအမောင်တဲ့ပါတကောင်တဲ့သားငေါက်တဲ့ပါမဟောင်ရဲပါလူတွေတွေ့ရင်ရှောင်တဲ့ပါမထောင်ရဲလူတွေမင်းကိုတွေ့ရင်ရှောင်လွယ်မင်းရဲ့စော်တွေတော့မင်းကိုတွေ့ရင်ယူကြောင်ဆောင်မဲ့မင်းချူချတဲ့မလက်ပြန်လူတကာလက်လက်လက်မဆက်ဆံမင်းစိတ်တွေခတ်တဲ့မိတ်တွေပြက်ပြက်တိတ်နေပတ်ဆံစိတ်တွေပြက်ပြက်မင်းကိုရှောင်မြင်ချင်သေးတဲ့မောင်တဲ့ဝင်ပြေးမဲ့ကောင်တော့ရင်လေးပွဲမစိတ်တွေပြက်သက်ခတ်တယ်နီလက်ပြက်မတတ်မြန်ဒီမင်းနဲ့ငါကွာချမှုကရှက်ပလတ်နဲ့ဆန်နေမကူမီဘိုးမင်းများကြီးလိုသေးတဲ့စင်စားကြီးဘလို့တွေးလာတင်းများကြီးဆိုဘေးဖက်မင်းပိနေဖျောက်ရှင်သားကြီးပုံမမင်းနဲ့ရှင်မို့တက်လာပြီးရင်မင်းဖျားပြီးငိုမပြေနဲ့မင်းတရားလုံးစင်သားလင်းသွားရဲ့ဖြစ်ပေရှင်မသွားမဖြစ်သေးတွေ့မရခင်များတဲ့ရှေရင်ငါတန့်စင်မိဘရင်ခွေကိုစုံကန်ခဲ့ပြန်လောကလမ်းပေါ်ဆောင်စမပြတ်ပန်ပုံကန်မဲ့ဟန်ရေချင်းရှိတဲ့ငါရမ်းမင်း line တွေလို့ပုံစံခတ်ထန်အကြောင်းလူကြားတွေကအုတ်တွေ့ရင်မဖာနဲ့မင်းပုံမှန်ဆက်ဆက်မင်းနာလေလာငါနောက်မှာရက်ဒီမဲ့ဘောဓာတွေရှိတဲ့ club ထဲကိုသွားအလုံး vocal တွေဖြစ်ထွက်စော်ထားတွေကြည့်မဲ့ honey ice x အပြေပဲမနာတီစက်တိုက် we တွေရှာလျက်စီကန်တွေတိုက်ပြတ်ကြောက်တဲ့ရင်ပြေပုံတော့တော့မဲ့ဆွဲမဲ့လုံးမဲ့ဒါတကယ်ဒေါ်တာဝေါ်အရေးတော့ဘာကြွားလုံးကြည့်တဲ့အမလုံးကြည့်တဲ့အာနာရှင်တွေအာလုံးကိုတအားမုံတီတဲ့အာလုံးလေးပဲစားပေါက်တွေ့ရင်ကလာပြလို့လက်တွေမြမင်းတို့နာကမတေးကြမှုတွေတွားဟိုင်စင်ဘတ်ကသတ်တင်ပြ Everett Nobel ရဲ့ Dynamic ကပေါက်ဝဲမှုအပြင်းတဲ့မင်းတို့အတွက် Nobel ဆုရှင်ကြောက်ကပေါ်အပြင်းမဲ့စူးကိုမမြင်ကလေးသားတွေသုံးပြီးတော့စူးကိုရှင်မှုကိုစင်နောက်ဆုံးမင်းတို့အာလုံးယူဖို့ပြင်ကင်ဂျုံဤ I miss said I'm not the girl so we Rosy ကပေါင်းတွေလဲစိုးတော့စိုးတဲ့နွယ်စိုးကြည့်မင်းလို့မင်းမြအငိမ့်လိုရင်ကဒီချုပ်ကုတ်တစ်ဖွဲလုံးကိုအချိန်မီထိန်ကိုထိန်မပိန်ကိုပိန်မလူငယ်တွေဘာလုံးနေမလဲလာတုတ်တွေဆွဲကုတ်ပြီးတော့စာလုံးနေနဲ့ yeah